စက္ကန <po> ့်ပိုင်းဒေတာကြီးမြင်းမှုမျိုးမှာမနေ့ကဩဂတ်လ28ရက်နေ့ကမိုးသေးခံစွာရောက်သွုံမှုကြောင့်ကန်နာလန်ပြိုကျပြက်စီမှုဖြစ်ပွားခဲ့တယ်လို့မြင်းမှုမျိုးအရန်မီသက်တက်ဖွဲ့ဝင်တဦးဖြစ်သူဦးကျော်အမီလွဲကစီအန်အိုင်တည်င်းဌာနကပြောပါရယ်ပြီးခဲ့တဲ့10/30ခုနှစ်ကမြင်းမှုမျိုးမှာရေကြီးတဲ့အခါမှာအဲ့ဒီကန်နာလန်မှာအကွဲကြောင်းဖြစ်နေခဲ့တယ်လို့သိရပါရယ်ဘာကြောင့်လဲဆိုတော့မနေ့ညကတော့မြင်းမှုမှာမိုးတော်တော်များတယ်ခင်ဗျာအဲ့ဒီပိုင်းလည်းပါတယ်ခင်ဗျဒီကြိုက်သမှုပေါ့အဲ့ဒါကျတော့အဲ့ဒီလမ်းဒီမှာက သုံးလငါကြီးတွေအသွလာငားတဲ့တဲကားတွေမနိုင်ဝင်ကားတွေအသွလာများတဲ့အဲ့ဒါကြောင့်မလို့နေဖြစ်တဲ့လူကြီးဆောက်ပါတယ်ခင်ဗျဒေသခံပြည်သူတွေကအဲ့ဒီကန်လားလန်ကိုကုန်တင်ကားကြီးတွေတဲကားတွေအသွလာမပြူစေဖို့တောင်းဆိုမှုတွေရှိကြောင်းနဲ့အဲ့ဒီကားတွေသွာလာနေပါကကန်လားလန်ဟာပြူကျပြစီမှုအားရှိနေမှာဖြစ်ကြောင်းပြောဆိုမှုတွေရှိနေကြပါတယ်လက်ရှိမှာလမ်းပြစီသွားတဲ့နေရီကိုထပ်မံပြူကျတာမရှိသေးဘို့တဲအိတ်တွေကာရံတဲ့လုပ်ငန်းတွေကိုမြင်းမှုမျိုးမှအရန်မီတက်တဖွဲ့ကလှုပ်ဆောင်နေတယ်လို့သိရပါတယ် ညမှုမြမှာ AOD မြင့်ရဲ့စိုးရိမ်ရိမတ်ဟာ1250ဖြစ်ပြီးတော့7နှစ်အရွယ်ထုတ်ပြန်ချက်အရာကြီးအမှတ်1085တို့ရောက်ရှိနေတဲ့မြင့်ကြီးဟာဆက်လက်မြင့်တက်နိုင်တယ်လို့မိုးလီဝတာနယ်စလာဘီယာညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်ရတည်ရပါတယ်။